တက်ကလေးတစ်ခုကလည်းရလားအရွယ်လေးတစ်ခုကလည်းရလားတို့ကမူတူတူတွေဖြစ်တက်ပြီးတော့နေလို့ထိုင်တော့လည်းမကားဒီနေ့ကောင်အလုပ်လုပ်ထားပြီးတော့ညနေဘက်ကိုရောက်ပြီဆိုရင်အာယုံကျော်အားနေတယ်လို့ဖြစ်ပြီးတော့မူဝေမူဝေဖြစ်တယ်အဲ့တော့အဲ့ဒီမူဝေမူဝေဖြစ်ပြီးအာယုံကျော်အားနေတဲ့ကိစ္စတွေကိုရောက်သွားအောင်လို့ဗာစေးတောက်တင်တယ်ပါစေတောင်းအစီအပြေမလဲကျွန်တော်ရဲ့ချစ်တော်ဓမ္မမိတ်ဆွေတွေသိလို့ရှိရင်ဝေမျှပေးကြပါအောင်အာယုံကျော်နဲ့ပတ်သက်တာပေါ့နော်အဓိကအာတဏီကုံဘီတွေဟောထားပြီးတော့ဒီလိုအခြေဆိုရင်တောင်တန်းပေါ်ကနေပြီးတော့ကြည့်လိုက်လို့ရှိရင်ရုံးနေရမူးကြီးနေအဲ့လိုလေအမြင်မကြည့်သလိုဖြစ်နေကြီးဝေကြီးဝေနဲ့အဲ့တော့အာယုံကျော်ကြောင့်လားဒါမှမဟုတ်ရင်အရွယ်တစ်ခုကြောင့်လားဘယ်လိုလဲမသိဘူးဝေဒီယံလည်းတရက်ကအရ80 80လောက်ကတော့အနည်းဆုံးဟောရတာပဲရေရာနဲ့ဆိုရင်တရားကျော်120လောက်တော့လုပ်နေရတဲ့အခါကျတော့အာယုံကျော်အစိုက်များလို့လားအဲဒါဆိုရင်အာယုံကျော်ကောက်ကောင်းမှုပြောင်းလို့ဘာတွေစားတင်လဲဘာစီးတွေတုံးတင်လဲဆိုတာကိုချစ်တော်ဓမ္မမိတ်ဆွေအကြံဉာဏ်ပေးကြပါဦးဗျာ